Hello ကဲဒီနေ့ကတော့မာကြီးကဒေါက်တာအေကိုရောက်နေပါတယ်ရောက်လာတဲ့အကြောင်းရင်းကတော့တခြားတော့မဟုတ်ဘူးမျက်နှာအရန်ကောင်းသွားပြီအဲ့ဒါဝက်ချန်နေပါကြီးလည်းမထွက်တော့ဘူးအဲ့ဒါကိုပြီးခဲ့တဲ့ရက်တည်းကမာကြီးကမှဒွင်းရင်သီးတွေရောသရက်သီးတွေရောအုံးသီးတွေရောစားလိုက်တာဝက်ချန်နှလုံးကထွက်လာပြစ်ချင်တော့ကားရိတ်ကမှတပတ်ခါရိုက်ရတော့ပူးနှစ်ပူးနဲ့အဲ့ဒါကမန်းကန်းဒေါက်တာအေစီလာပြီးတော့ထုံးစံတိုင်းမာကြီးအရင်လုံးနေကြအတိုင်းပဲDiamond Acne Laser ပေါ့အဲ့ဒါကိုပြစ်တာပေါ့အဲ့တော့ Diamond Acne Laser ကတော့မိုင်းပြစ်နေကြဟာလေးပေါ့နော်အဲ့ဒါပြီးရင်တော့မိုင်းနောက်တစ်ခုလုပ်အောင်မယ်အဲ့ဒါဘာလဲဆိုတော့ဟိုတလောကမြန်မာပလာဇာမှာလုပ်တဲ့ဒေါက်တာအေတို့လုပ်တဲ့ Hollywood Carbon Laser ဆိုတာအဲ့ဒီဟာကိုမိုင်းပြစ်ပါအောင်မယ်အဲ့ဒါဘာဒီတက်တာလဲဘာဒီကောင်းမလဲဆိုတော့ဒီမျက်နှာမှာဝက်ချန်ရောက်ဖြစ်တဲ့အသားအရည်ပေါ့နော်ရဲသွားတာမိုင်းတို့ဝက်ချန်ညစ်ပြီးလေရဲသွားတယ်လေအဲ့ဒါတွေကချက်ချင်းရောင်ရမ်းတာတွေကချက်ချင်းတက်တာသွားမယ်ဟိုဝိုင်းတို့ဝက်ချန်ဖောက်လိုက်တဲ့အနာလိုဖြစ်သွားတဲ့ဟာတွေကလည်းချက်ချင်းကျက်သွားမယ်ပြီးရင်အသားရည်လေးလည်းပူပြီးတော့ကြည်လင်သွားမယ်ပေါ့အဲ့တော့မိုင်းအဲ့ဒါလေးကိုလုပ်ပါမယ်အဲ့ဒါလေးကိုလိုက်ကြည့်လိုက်ပါဦးကဲဒါကတော့မိုင်းအဲ့Hollywood Carbon Laser ပြစ်နေတာပေါ့နော်။မိုင်းစိတ်ထဲမှာဘယ်လိုခံစားရလဲဆိုတော့မိုင်းတို့မျက်နှာမှာချွေးပေါက်တွေအများကြီးရှိတယ်။အဲ့ချွေးပေါက်တွေတွေကိုဥပမာပြောရမယ်ဆိုရင်တော့ရေပန်းရေတွေဖွင့်လိုက်တယ်လို့ပေါ့။အဲ့ဒီဆက်ကနေလွတ်လိုက်တဲ့ရောင်ကြီးတွေကမိုင်းတို့ရဲ့ချွေးပေါက်တွေကိုရောက်သွားပြီးတော့အဲမှာစစ်တဲ့ဟိုနားတာမဟုတ်ဘူးเนาะဒါပေမဲ့အဲ့လိုဝင်သွားတယ်ဆိုတာကိုသိတာပေါ့။သူကဟိုအရင်မြစ်တွေအကုန်လုံးလိုက်ပြီးတော့ဟိုအသားအရည်ကိုအထောက်ပံ့ပြီးတယ်လို့မိုင်းကြီးကတော့ခံစားရတယ်။ဒါလေးကလည်းအရန်ကောင်းပါတယ်ဒါမိုင်းပထမဆုံးလို့ဖူးခြင်းပါဒါလေးကိုလည်းစသက်ကြည့်တတ်ပါတယ်ဝက်ချာသားကြီးရှိတဲ့သူတွေအတွက်